အေရီတိုင်းဒေသကြီးအတွင်းကချောင်းသာငွေဆောင်၊ရွှေတောင်ရံ၊ခေါင်းရင်ကြီးစားတဲ့အပန်းဖြေကမ်းခြေတွေပြန်ဖွင့်နိုင်မှုလိုအပ်တဲ့စည်းကမ်းချက်လမ်းညွှန်ချက်တွေတတ်မှတ်ပြီးဖြစ်တာကြောင့်ပြန်လည်ဖွင့်လှစ်ခွင့်ရဖို့ COVID-19ရောဂါကူးစက်ပြန့်ပွားမှုရှော့ချနိုင်မှုအေရီတိုင်းဒေသကြီးအတွင်းကအပန်းဖြေကမ်းခြေတွေကိုပိတ်သိမ်းထားတာဟာနှစ်လကျော်ကြာမြင့်နေပြီဖြစ်ပါတယ်။အခေါ်ခါမှာပြည်ရင်းရောဂါကူးစက်ပြန့်ပွားမှုနှုန်းရောကျလာပြီဖြစ်တာကြောင့်ကမ်းခြေတွေပြန်လည်ဖွင့်လှစ်နိုင်မှုကမ်းခြေကဟိုတယ်နဲ့တဲခိုကမ်းတွေကိုစျေးမိုင်ဝင်ကြီးဌာနကလမ်းညွှန်ချက်တွေအတိုင်းလိုင်းနာပြင်ဆင်ထားဖို့နဲ့ကမ်းခ
ုံဆောင်ထားတာတွေကိုအမျိုးသားအဆင့်ဗဟိုကော်မတီထံဆက်လက်တင်ပြပြီးတဲ့နောက်အမျိုးသားအဆင့်ဗဟိုကော်မတီရဲ့အခွင့်ပြုချက်ရရှိပါကပြန်လည်ဖွင့်လှစ်သွားမယ်လို့သိရပါတယ်။ကန်းကြီးဒီတာကဟိုတယ်ဒီနဲ့ကန်းကြီးအပန်းပြီးလုပ်ငန်းပြန်လည်ဖွင့်လှစ်ရေးကိစ္စပါ။အဲဒီကိစ္စကြတော့အဲကျွန်တော်တို့ကဒီဘောခီးသွားလုပ်ငန်းဒေသဆိုင်ရာခီးသွားလုပ်ငန်းကော်မတီဆိုတာရှိပါတယ်။အဲဒေသဆိုင်ရာခီးသွားလုပ်ငန်းကော်မတီမှာဆွေးနွေးညှိနှိုင်းပြီးတော့မှအဲကျွန်တော်တို့ကက်ဘိနက်ကိုတင်ပြခဲ့ပါတယ်။ဟိုအစိုးရဖွဲ့အစည်းအဝေးကိုတင်ပြခဲ့ပါတယ်။အစိုးရဖွဲ့အစည်းအဝေးကနေပြီးတော့အဲကျွန်တော်တို့ဒီကျွန်တော်တို့တင်ပြခဲ့တဲ့အချက်တွေကိုကျွန်တော်တို့ဟိုလုပ်ပြီးတော့မှအဲကျွန်တော်တို့ဟိုစီစစ်ပြီးတော့မှစီစစ်ပြီးတော့မှတခါသူတို့ကအဲဘူဟိုဘောနော်ကျွန်တော်တို့ဒီဘူကိုဗစ်ကော်မတီကိုအမျိုးသားအဆင့်ဟိုကော်မတီကိုတင်ပြပြီးကော်မတီရဲ့ခွင့်ပြုချက်ရမှအဲဟိုကန်ဂျီဒေတာရဲ့ဟိုတယ်ကိုဖွင့်လှစ်ခွင့်ပြုပါမယ်ဆိုရဲအဲကျွန်တော်တို့ဒီဆုံးဖြတ်ချက်ကိုကက်ဘိနက်ကဆုံးဖြတ်လိုက်ပါတယ်အဲလိုဆုံးဖြတ်လိုက်တဲ့အတွက်ကျွန်တော်တို့ကဟိုဒီကန်ဂျီဒေတာဟိုတယ်ဒီဟိုဟိုဟိုဘောသမ္မတ်ချက်များနဲ့ကိုက်ညီအောင်ကျွန်တော်တို့ဒီကန်ဂျီဒေတာဟိုတယ်ကြီးပြန်ဖွင့်တဲ့အခါမှာတော့ကန်ဂျီအပန်းပြည်လုပ်ငန်းကြီးပါပြန်လဲဟိုတပြိုင်တည်းပေါ့တပြိုင်တည်းပြန်လဲဖွင့်လင့်နေအောင်ကျွန်တော်တို့ဟိုသတ်မှတ်ထားတဲ့စီကန်းကြီးတွေတော့ကျွန်တော်တို့အားလုံးဆွေးနွေးပြီးတော့သတ်မှတ်ပြီးပါပြီအဲသတ်မှတ်ပြီးပြီမဲ့ဒီသတ်မှတ်ချက်များနဲ့ဒီကွင်းစင်းစစ်ဆေးပြီးတော့မှအဲဖွင့်လင့်ခွင့်ပြန်လဲတင်ပြပါဆိုရဲအဲလမ်းညွှန်ချက်ကတော့ဟိုကျွန်တော်တို့တိုင်းဒေတာကြီးဂူဘီကော်မတီကမရသေးပါဘူးဂူဘီကော်မတီကဘာကြောင့်မပေးသေးလဲဆိုတော့ဟိုဘူမြူသားရှင်ဘူကော်မတီရဲ့သဘောထားကိုမင်းမြန်ပြီးတော့မှသူတို့ဒီဆုံးဖြတ်ချက်ကိုပြောရမယ်လို့ပြောပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့အဲ့ဒီမြူသားရှင်ဘူကော်မတီကအဲဟိုသဘောထားကိုကျွန်တော်တို့လက်ရှိမှာတော့ဆောင်သွင်းနေတဲ့အနေအထားပဲရှိပါတယ်AR တိုင်းဒေတာကြီးအတွင်းကယာယီပိတ်ထားခဲ့ရတဲ့တကိုးကြီးဖရားတွေနဲ့ဘာသာရေးဆိုင်ရာအစအဦးတွေကိုတော့ပြန်လည်ဖွင့်လှစ်ခွင့်ပြုထားပြီးဖြစ်တယ်လို့သိရပါဗျ။